အားလုံးပဲမင်္ဂလာပါရှင်ဆရာမကြီးခင်ဆွေဦးရေဒုတိုင်းဌာနီဆိုတဲ့စာအုပ်ကလေးရဲ့အပိုင်းခုံကိုဆက်လက်ဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်မိုးတီတဖွဲဝဲရွာတော်နေသည်မိုးပွင့်တို့မှချစ်စဖွဲတောက်ပနေသည်တချို့ကမိုးကိုပလဲမိုးဦးဟုတင်စားကပြောလေးရှိသည်တချို့ကမိုးစိမ်ပွင့်မမတင်စားကြသည်မိမိစိတ်ထဲ၌မူကားမိုးပွင့်ကိုစိမ်ပွင့်နဲ့ပို၍နှိုင်းကျင်သည်ပလဲမှာလှတော်လဲအယောင်နောက်၍စင်ရောင်မှပြိုးပြောင်ကကြည်လင်တောက်ပါနေသည်ထို့ကြောင့်မိုးဝင်ကိုစိမ်မွေ့မမတင်စားခြင်းသည်1944ခုနှစ်ဇူလိုင်လဝါဆိုဦးတို့ရောက်ပြန်လေပြီပွင့်ရွှေဝါနှင့်မြညာစိမ်သောဝါဆိုပန်းလေးများသည်တော်ရဲတစ်ချောက်တွင်ပွင့်ဖူးနေသည်မိနှစ်ထွေးတို့အိမ်အောင်စုသည်ဘကူးတို့ပြောင်းရွှေ့လာခဲ့သည်မှာတလားခန့်ရှိပေပြီ1944ခုနှစ်ဦး၌ဘကူးတွင်မော်ရဲဘက်ထလီယံစံပြတက်ဖွဲ့ဖွဲ့သည်ဖြင့်ကိုသူရကစံပြစစ်တပ်တို့ပြောင်းရွှေ့ရသည်ဘကိုးတွင်ကိုသူရသည်အိမ်နှင့်အခြေတကျဖြစ်၍သူ့အိမ်အောင်စုကိုစာရေးကလှမ်းခေါ်သည်မိတို့နေသောအိမ်မှာနှစ်ထပ်ပြင်ောင်အိမ်ဖြစ်သည်ခြံနောက်ဖက်၌တရက်မယန်းပိန်းနေစားသောတစ်ပင်ကြီးများအုပ်အုပ်ဆိုင်ဆိုင်ရှိလေသည်ခြံပက်လေတွင်မြမြဆိုင်၍နွယ်ရင်းလျက်ရှိသောဝယုံမင်းမျိုးများပေါရောက်နေသည်ခြံရှိမျက်နှာစား၌ကမိနှစ်ထွေးတို့အကြိုင်စပယ်ယုံဇုံယုံများအပြင်ဇလက်စီစဘွားပင်များအပွင့်တွေဝေစားလျက်ရှိသည်မိရေဘကိုးမျိုးဟာတားရတယ်နော်ဒီဘဝင်းကြုံကိုကျင်စစ်ဖြစ်တယ်ဆိုတာမယုံစရာပဲထွေးရေမိဖြစ်ဒီရောက်တာတိတ်ပြော်တာပဲမိသည်မှန်တင်ကုန်ရှိတွင်ထိုင်ကားခေါင်းဖိနေသည်သူ၏ရှေလျားနှမောင်သောစံဂီတာတို့မှစီမွေးတို့ကြောင့်တောက်ပါနေသည်ထွေးမှာကရင်ပေါ်တွင်လဲလျောင်းကမိအားကြည့်နေသည်16နှစ်တည်းသို့ရောက်ပြီဖြစ်သဖြင့်မိဤကိုမှဖွံ့ဖြိုးလာသည်အရ၅ပေနှစ်လမှခန့်ရှိ၍ဖွံ့ဖြိုးသောယင်းတင်းနှွက်သောခါကားသောတင်တို့နှင့်လုံးကျစ်သောခန္ဓာကိုယ်ရှိလေသည်နှစ်ဖူးပြည့်ပြည့်နှင်းရွက်ကားကလုံးသေး၍ချွန်သောနှာလန်းထူထွဲကွေးဝိုက်သောမျက်ခုံးဝိုင်းဆက်ကြည်လင်သောမျက်လုံးများမှပါလွှပြီးသောနှာခမ်းတို့ဖြင့်ခြုံ၍ကြည်လျင်မိမှမိမ့်မလှလေးပြီသည်နှက်ပြန်ဝါစလာပြင်းသောမိအင်းဟုတ်ပါရဲ့ခုမှတတိရတယ်ဆက်ကြည့်ရကဆုံးရဖိုက်တာလည်းဟုတ်လားထွေးထွေးသည်လဲနေရမှာထထိုင်ကဟုတ်တယ်ဖေဖေနဲ့မမေကတော့မသွားတော့ဘူးတဲ့ထွေးနဲ့မိကိုဒေါ်လေးခင်လုံးနဲ့အတူလိုက်သွားတယ်ပြောလိုက်ပြီးမိနောက်မှသွားရက်သည်မိသည်ထွေး၏အရေးကိုမှန်ထဲမှလှမ်းကြည့်သည်ထွေးသည်ကြီးလာလေးလေးကိုသူရာကိုရန်အောင်တို့နဲ့မတူလေးလေးဖြစ်ပေသည်ထွေးမှာပူပူဝိုင်းဝိုင်းလေးဖြစ်သည်အသားလက်လက်နဲ့အရမငါးပေမပြည့်တတ်သေးပြီသို့တော်ကုလုံးပြည့်ဖြိုသဖြင့်ကြည်ကောင်းသည်နှစ်ဖူးမကျင်းမကျဲမျက်နှာဝိုင်းဝိုင်းမျက်လုံးပြူးပြူးနှာတိုင်းအလုံးကြည့်၍ပေါပေါမထုမပားနှက်ခမ်းများနဲ့လှသည်ဆိုအမထက်ချက်စရာကောင်းသည်ဟုဆိုလျင်ပို၍တိကြပေမည်ရေလိုက်လျင်ထွေးဤပဖောင်းလေးများမှခြိုင်ဝင်သွားရပေသည်ဖေဖေတို့မပါတာကောင်းနေဒါမှအပြန်ပန်းနေခူရအောင်နော်ထွေးအားစိတ်အားထရံသွားပြောလိုက်သည်ကိုကြီးသူကရောမလိုက်ဘူးလားမိတီကိုသူရအားပွဲလန်းသဘင်တို့ဝေကောင်းဆာလာနဲ့တခါမှမသွားဘူးဒီကိုတွေ့ရသဖြင့်သူတို့နဲ့အတူသွားစီခြင်းနေသည်လိုက်မှမထင်ပါဘူးမိရဲ့အကိုကြီးကဘယ်တော့မှမင်းဒီလိုပွဲလန်းမျိုးသွားဖို့လို့လဲသူ့အတွက်ဂုံပြူတဲ့ထမင်းပွဲတော့မလုပ်ရအောင်အစီအစဉ်ဖြတ်ခိုင်းသေးတာခုနှစ်ညကလည်းအငိမ့်ကြည့်မယ်ထင်တာမကြည့်ဘူးညဘက်စာအုပ်ပြီးကိုမှု့ဖက်ရင်ကျန်ရတာပဲမဟုတ်လားအကိုကြီးကလူတစ်မျိုးပဲနော်မိတီထိုင်ကုန်းမထကပြတင်းပေါက်စီတို့ခြောက်သွားသည်မိုးဝဲလေးများသည့်ပြတင်းတကားကိုဖြန့်ပတ်ထားသည်ဖြင့်ရင်းနှံကြီးတုတ်ထားသောတကားတို့မှပို၍မဲနှံ့နေသည်မိုးရင်ဆက်တွဲလဲခုနေသည်ဖြင့်ဝါရွက်တို့မှရှုံးဆိုးတောက်ပါနေသည်မိသည်တကားပေါင်မှမိုးဆက်သီးလေးများကိုလက်ညှိုးနှင့်တတ်ခါကိုကြီးဟာတိလွန်းနေလေးနှလုံးအားကြီးတယ်အပျော်ပါးတွေကိုတကယ်ပဲမကြိုက်တာလေးလားကြက်ရက်သားနဲ့တမင်စိတ်ကိုထိန်ပြီးလူတွေနဲ့ကင်းကင်းနေတာလားမိသိချင်လိုက်တာငယ်စဉ်ကလိပ်ပြားလေးအဖြစ်နဲ့ကိုသူရရင်ထဲဝင်ကြည့်ကျင်သောစိတ်တက်ကလေးသည်ပြန်လဲကွန်မြူလာပြန်သည်ထွေးသည်မိထံသို့လာကမိခါကိုဖတ်လိုက်သည်မိပြောမှသတိရတယ်မိရေအကိုကြီးကအနေခတ်တဲ့ဘဝကြီးကိုလေးနောင်နဲ့လည်းမတူဘူးကိုလေးကတော့စစ်တိုက်လိုက်တဲ့အခါတိုက်လိုက်နားတဲ့အခါလဲလူတကာနဲ့ပျော်လိုက်နဲ့သူ့ကြည့်ရတာစိတ်သက်သာသေးတယ်အကိုကြီးကဂျပန်ပြည်ကပြန်လာမှပိုပြီးတင်းမာနေတယ်နေပုံထိုင်ပုံကလည်းတင်းတင်းကြပ်ကြပ်ကြီးဆက်ရောက်လို့ပဲဟုတ်တယ်ထွေးရေကိုကြီးမှခန်းစားချက်မရှိဘူးထင်တယ်။တချင်လည်းတစ်ခါမှဆိုတာမကြားရဘူး။လေးတွေပါတယ်ချုံမို့ဆိုတာဝေးရော
Miro the chindil and I don't yaga, mam dew. Cook is gonna be a go ya, dummy say that she do bot. Who twig a mizagao like her, matcha charlie dee. Miro, go ye alone in a tina, they bought jarabe. Ludia ha, go ye lot, and they never harm a level. Two chanesura, Ludwig Sanjin, they cut abbe. Meet the lilina sinaga zagago, pipi bioide. Tuyara potove, bama chuchan lumiao. Tammy saw some mellow dinner, both hamide. May Eva will look dinner lumiao. Manachan I loud ham and man, name your manore. A boy up your manali night, a chingo manore. Twiro nudo, a mamma she robu. Meet the twig galis and domian aligo jiga, the regalim yapo aunt young lady. Sonji were drain ludoros only laddie. Pogororo di Bubia Tabado, where Samia ne canya de lunedi. Yevolimia di little chunchone, lolo nijadi, edemia di dapewe jaladi. Pogoro, then answer agram yane, mima wine drain, boye sisi gaga shi lady. Wine drain the dodo bojani daddi, jizamia do sebodiama. Mingla sando a canai, makes you regard wine we at the immune timia la pebongo. Pogoro dioga, hane bane bibianidi. ชีดามยาไปกุละแท้มาผอกยายตอดีละบ่ရှင်เป็งมีบ้าๆเสบโกรอเดียวกะเปียวไล่ติถ้าถ่ายยอกจ้าริมญิงยาได้แท้คู่เสบโดเดียวเมียเลี่ยวอยู่กวนชื่อแต่เมงายอกจ้าริโออะเปียอะเหมี่ยวลงนี่เปียนมีโทเซงอะเสบโดอู้โกเมียเลี่ยวที่อยู่กวนอยู่ไล่อ่ะไอ้หน่ายเมียเนี่ยนอกเสบปาลากงตอมะยี้ไข่มาเมียอะลงเบ้เต็งกงจาติชินุไม่จ้าวล่ะปูปูหาตุ๊กไข่มาอูเมียนแลเนี่ยติงคู่ปิโลเด้ ไอ้มาจังเอ๋ยเมียก็งูรู้อยู่โลชะคมาที่จีอ่ะท่าเนี่ยไอ้หมอตั้งอะเตเว้หลุจ๋นเนาะผู้ผู้หาไอ้หมอมตะเย้ปูเด้อ๋อต่ายบ่อริโอวินแห่กระเดะผู้หายกขมาเหรอจ้าวยาตาเนาะผิวๆว้าๆบ่กระรอปอกซะเลิกวินทอดไล่ทะเพอาลงป่วยจาตาจาติถ้าบ่ฮู้ดีแหละชิงผู้ผู้สู้ยินเมียจี้โอเป็ดบิอญิงตมะเลิโอยูลาดาโอ้อินตกอผู้เด้มาสะเด้ชะจาเด้อญิงตมะเลิโอยูลากะซา ข้างวินเปียซี้ริบาดจองมูยาติบูเมียจี้ไล่ลาดาพาเปาะกองเลยลินน่ะเมงงาตัดขอบีแลกอกกูตั้นๆๆๆๆเลยซั่วชาบียันแลตุ่ยเซ่แลเซ่ซ้องยออญิงตมะลีแลอคันตะคันเนี่ยมาปี้วินบงเนียชาเดไถบ้านอ่ะบูริยาดิโลบะยกบิยาผิดตออกกะหลูริบลูไถ่มะเลชิงต้ายมีเยริกะอีติรามะหอบพูอาลองเสิดะเปาะญังกงมาปอสิบูกรอเดียวกะเซ็นๆซาๆวินเปาะไล่ติผิวๆตั้วๆตะนั้นเสียกรอเดียวกะมู สัมปยัตตะจ้างอูจีอีจีจีโยดาบงเมม่ากินเชมงโกเปียวโซชิโมเนติทูเซงะบะโกสัมปยัตตะจ้างอูมาลูเปียวผิดติตะอูกะสะยวยติจีโยดาดอบูมูตุระจ้างโกเปียวเนติเมม่าไผงะมูอะตัน 20 เลนเนคันดาชิเตยวยลูเปียวผิดดอบูมูตุระโกเซวนซานิจาติเฮ้เปียวซอยหุมาลานิดาบูมูตุระนะมาลีริปอชิสยาลีริเวโฮบะกะเมียนนาวายวานนีเนียนะมายิ เพื่อกาลานี่ดาวเว้งเว้ยโซอะไรเว้งเว้ยนั่นมาเลียปูช่อเลยโฮไม่มากะบุ้มตุระเย่ตัวสุดาเทนเองอาลงดีทวีโรมีโรบะโตหลังจีนี่จ้าดีเอเดมยาเรม่าอาตาญญูวาโตโตปูบาเต็งอาทวีโรอาทาจูดีปูบาเต็งดีโดนเฮโนเน่สกายเตียเทตาผิดดีอาตาต้องจางงานเนคันชีวีผิดดีลาลามะมะเคโนมะมะเนเน่นางจีโรมะบาเว้โออีกเว้ตรุเอ็นซ่องเนจ้าเรดีกองมาลีริจีซันทว้าลาไล่จ้าดามีเนทวีโรดีจีบยายางโปเต็งลงจีบายางเผาะมันเลโป มินเนทวีโรดีจีบยายางโปเต็งลงจีบายางเผาะมันเลโปเอ็งยิมยาเซนุเน่ตานาซัวเวทาจาดีปูบาเต็งดีตรุอาโปรแกรมยาชิอาบะโตขอซองตัวกาถ้าบอมุตุระเยตรอตรอเอเคตัวหน่ำมาทวีทวีตัวมิมิหูเตียวซีเมซะเปเลดีลาลามายโรคู่เวบอมุตุระเยจองเนเปียวเนจาดีเดมิตีซงจุยยาตางงกมูลิมาออโตซีเวเมเนยาตอเลกวินมยาโกงีจีเนดี ทวีตีมีอนาจเวนไทงาโปรแกรมยาอากลิ้งเงบมาเดียวซีซิซิซะซังงี้ไซจีนี่ดีปูบาเต็นดีทวีโรอันนี้ตวินเวนไทงาโปมัวรอชาป้าเลยสุดแท้อ่ะเวถ้าแต่ไม่อยากแม่ปูบาเต็นคู่ตุ้นมารีอยากล่ะรอตุ๊ชะมาไม่มาโมยอ่ะสุดแท้ไซหมอเผ่าไล่ไปบ่โปรแกรมเดียวก็จ้าเปียวินมีไล่ดีไซหมอไม่เผ่าดังตุ้นมารีเนี่ยก็ไล่ไอ้แน่วินยามาบ่เนาะ ถ้าพี่กูรอทุเรียนเนี่ยก็วิ่งมาเว้ยแต่ต้องเจอกันชิดอ่ะพี่จีก็วิ่งไปเอาที่พี่อาลงเย่โมจ่าดีผมมู่ไหนนะฮอลลีวูดบาดเดมเองเชื่อมีผมมู่ช่างนี่เลยสู้
ဘဘာတင်းဒီတဟဲဟဲရေမောကကျွန်တော်ကတနေ့တော့ဘုံမှုနဲ့ဝက်ခက်ပဲခြားထားတဲ့အခန်းရောက်တော့ကျွန်တော်ဒီဘက်ကဓာတ်ရိုက်ဆော်တာပဲရဲဘော်လေးတွေကိုမင်းတို့ဘုံမှုကလူမဆန်ပါဘူးကွာလို့စကားဆတာပဲအဲ့ဒီတော့ကျွန်တော်ကခက်ထွေတွေပြရဲဘော်လေးတွေကပြုတ်ထုပြဲတဲ့နဲ့ကြောက်ချလုံးလုံးကျွန်တော်ကိုအမျက်ရည်ပြကြတယ်ကျွန်တော်ကတော့စွတ်တင်တာပဲဘာနဲ့တူတယ်လဲဆိုတော့ဟေးရထားကောင်းတွေကြီးကရှေ့ရတကြုံကြုံပြေးနေတော့နောက်တွဲတွေကခေါင်းတွေပြေးတလောင်မှီအောင်လိုက်နိုင်မှုနောက်ကပြုတ်ကြံရဲခဲ့တာပေါ့အေးငါတို့ကမင်းတို့ဘုံမှုရှေ့ရဥဆောင်လို့တလို့မလုံနိုင်ဘူးကွာငါတို့ကလူကွာလူဆက်ရုံမဟုတ်ဘူးလို့ပြောလိုက်တယ်ဒါနဲ့ဘုံမှုလဲအသာထပြန်သွားရောကျွန်တော်လည်းဆောင်းမရိတ်ချင်မဟုတ်ဘူးတိတယ်ကိုဆော်တာပဲမိတီကိုသူရအားဘောဘာတင်းပြောဖို့ဆုံးဖို့မကြိုက်ပြီကိုသူရဘာမှနားလေသည်သို့တော်ကိုသူရသည်ဘောဘာတင်းအားအတော်လိုလိုက်ပုံရလေသည်ဆံပြတက်တဲ့သို့တချို့ဆိုးတည်သောဘုံများရောက်လာတတ်ပေသည်ဆိုးတည်သောလည်းဘသူကမှဒုက္ခအကြီးကျယ်ပေသည်မဟုတ်မူသည်တခါတလေပြောပါတခါအမိန်နဲ့ဖီလာသောအမှုကလေးမျိုးကိုပြုတ်ရလေသည်အင်းရဆရာကတော့ဘောဘာတင်းနဲ့ဘုံမှုအကြောင်းကိုပြောပြတတ်တယ်ရှင်ဘုံမှုကဆရာကိုပြောတယ်စကိုင်းသားတွေတဲ့စကားတတ်တယ်ရှင်တနန်းဆရာကတော့ကဝင်ထောက်လိုက်သည်စကားတဲ့ယုံနေမဲလားဆိုးတဲ့ရဲနေဦးလားမပြောဦးလားဗျာကျွန်တော်လည်းမူးရင်လွတ်တယ်ဗျာသူကကျွန်တော်တို့တက်ထဲမှာရဲဘော်တွေကိုအချစ်တို့အလွမ်းတို့ကစိတ်ကြပြောင်းညံ့နေတယ်ဆိုပြီးအချစ်တချင်မဆိုရဘူးလို့တက်မိန်ထုတ်ထားတယ်။ရဲဘော်လေးတွေကတော့သူ့ကိုဖျားလောက်ထင်တာလား။တက်မိန်ကိုဘသူချိုးဖောက်ရဲမလဲ။ကျွန်တော်ကညာဘက်မူးလာပြီဆိုရင်ပဆိုးကိုခွင်းတိုင်းပြီးသူ့အိမ်ရှိကိုရောက်အောင်သွားပြီးတော့ဦးပညွရဲ့ချစ်ဒုက္ခတချင်ပြည်လာဖေးရဲ့ဂုံကြီးမတူတော့ပါတော့ညာတိုင်းတန်ဝင်တော့ဟဲ့တော်တာပဲ။ကျွန်တော်တော့ဘေးမဲ့ပေးထားတာပဲ။အဖိုးကြီးမူးလာပြီထင်တယ်လို့သူ့ရဲဘော်လေးတွေကိုပြောတယ်။မင်းနဲ့ထွေးတို့ဒီဟောင်းဖွားဟောင်းဖွားနဲ့ပြောနေတော့ဘူပါတင်းကိုငင်းမော့ကြည့်ကသဘောကျစွာရင်မောနေကြသည်သူတို့ကိုကြောင့်ပြောလို့သဘောကျတယ်ဟိဘူတော်တယောက်ကထွေးတို့အားကြည့်ကပြောလိုက်သဖြင့်ထွေးနေမိတို့မှာဆက်စနိုးနဲ့ပါဇက်စီကအေးရက်လိုက်လေသည်ကိုရောက်မှလေးတွေကတကယ်ချောတယ်ရှင်အပြူကြီးသည်မင်းနဲ့ထွေးအားဖက်ခါပြောင်းချောချောမျက်နှာနဲ့ဆိုလိုက်သည်ခမရပထမဆုံးမြင်လိုက်တာနဲ့ဘုံမှုကမိမတွေကိုကြောက်သွားတယ်နဲ့တူတယ်အပြူကြီးတီဘူပါတင်းအားလှမ်းရည်မျက်ဆောင်ထုတ်လိုက်သည်ဘုံမှုသူရမပြောနဲ့ကျွန်တော်တော့ခမရဟုတ်ကြောက်တယ်ဘူပါတင်းစကားကြောင့်အပြူကြီးတီမခံမရနိုင်ဖြစ်ကဘူပါတင်းဤကြောပင်ကိုတအုံအုံနဲ့ပြောတင်ထူသည်အားလုံးတတော်တော်ရေမောနေကြသည်မူတီအညိုကြီးစွာတဲတဲမဲမဲရွာချလိုက်သည်ကိုသူရတို့နေထိုင်ရအိမ်မကြည့်လျင်ဟင်းတာကုန်းဖျားကိုမြင်နေရသည်ကိုယ်သူရသည်နေအိမ်မှလေးဖာလုံးမိုင်းဝက်ခံဝေးသောနေရာသို့နေစဉ်နေတိုင်းယုံသွားရသည်ယုံဟုခံရသောဆူလိုက်ရတော့လေစင်စစ်အဖြစ်တက်ကင်မိုးတက်ကဲကာယံထားသောယာယီတဲများသာသည်ယုံမှလမ်းမြော့ကြည့်လိုက်လျင်ဘရင်နာမျိုးရိုးဆောင်များကိုမြင်နေရသည်ငရေနှုနေသောရဲဘော်လေးများ၏မျက်နှာလေးများကိုမြင်လျင်အလိုလိုရင်ထဲလိုက်ခါနေသည်နနငါးနာရီမှစ၍အိယာမထကကိုလက်လီကျင်ကများစတင်ပြုလုပ်ကြသည်ခဏနာဆံပြုတ်တော့ပြီနော်ခဏနာရီတွင်တကယ်စစ်တင်နန်းစားလေသည်စစ်တင်နန်းမှာနနက်ခဏနာရီမှနနက်စင်နာရီထိဖြစ်သည်စစ်တနာရီမှဆနနာရီတွင်နေ့လယ်စာစားကြရသည်နေ့လယ်တနာရီမှနှစ်နာရီအထိကကျောင်းတွင်သင်ခန်းစာများသင်ကြားပို့ချသည်သင်ခန်းစာများမှာစစ်ပညာများကိုအဓိကထားသင်လေသည်ကုသရသည်ဗိုလ်လောင်းရဲဘော်လေးများအားစိတ်ဓာတ်ကိုပါပြုပြင်၍စစ်ပညာသင်တန်းများကိုပေးသည်ထိုစဉ်ကစစ်ပညာပြင်အခြားဘာသာရများကိုပါသင်ကြားရနိုင်သင်ချာကိုဥပုကံနဲ့စောရီဖို့ကျော်ဥပရိရိယာကိုဘုံမှုကျော်ဝင်ယခုတရုတ်ပြည်သားအမတ်ကြီးဘုံမှုချုပ်ကျော်ဝင်ပထဝီနှင့်မြေပုံဖန်နည်းကိုဘုံမှုပဟံနောင်လေးရင်ပြတ်ကြ၍အနေဆာရောက်သည်မြမစာကိုဥတင်မောင်ကြီးယခု BBC ရာဇဝင်မြမသမိုင်းကိုဘုံမှုပရှင်စသည်တို့ကတာဝန်ယူကသင်ကြားပို့ချပေးလေသည်ညနေနိုင်မှ9နာရီအထိတဖန်စစ်တင်နှံတက်ရပြန်သည်ဤသို့တစ်နှစ်ပတ်လုံးနားချိန်မရှိသည့်ကြားထဲတွင်ညတိုက်ပွဲများတစ်ပတ်လျင်အနည်းဆုံး2ရက်ဆင်းရသည်ညတိုက်ပွဲများကမိုးရွာမိုးသည်မရှာည6နာရီမှ10နာရီတစ်ခါတည်းရညလုံးပေါက်မိုးလင်းထီအောင်တိုက်ပွဲဆင်းရသည်သူတို့၏ငရေနှုနေသောအရွယ်နှင့်မမျှအောင်တာဝန်များကိုပခုံးပေါ်တွင်ထမ်းရွက်ထားရလေသည်မိုးသည်တဲတရက်တဲလာသည်ထရရဝင်းကျင်တစ်ခွင်လုံး၌တိမ်တောင်တိမ်လင်းများအထက်ထက်ရှက်လျက်ပိတ်စီက
แม่มองในดีกูดูร่าตีมีนทนายโมกาเอ็นยูว่าค่ะช่วงมีบอลเรียนช่วงลูลูโมยเอซโซเนียค่ายๆตรงชั้นในดอเยบอลิมยาโกอเมริกันเองใส่เทกาตามยูพี่ในดีโมกาโกชอบมีนทมาลากเนี่ยคงเส้นปีน่ะมีเพื่อนเรียนเชียร์ดอคานาโกจิโกลงเล่นดอดอเลยดีตุ้ยใส่เทจวนเยบอลเนี่ยเก่งกว่ามันเลยลูกปนเนี่ยเสด็จหูยุ่ยค่อยจะจันดอเซมิชิ เชื่อว่าเรื่องเป็นแม่เสียตลอดมิมิเล่เป็นแม่เสียบ้าจีเชื่อว่าเรื่องหมอหายตรงที่ตลอดมิมิเล่หมอหายตรงที่อยู่ในบ้าจีเชื่อว่าเรื่องอาคุณละหาเป็นเรื่องในบุโมยามะช่างเจ้าท่ากันมิมิกาเป็นอะไรยึดแทนเรื่องใส่เนี่ยเป็นแม่ไม่เป็นยามานี้ตัวที่ตุ้งเนี่ยดูเต็มงูยิ่งสายามีตุ้มยามะหกปากละแต่เหตุสิ่งเบี้ยยันหายพ้นเนี่ยเสด็จได้ค่อยจะเจ้าไม่เชียไม่เล่เป็นมิมิกูรันเล่ตายามีมะหกปากละ นักสงสัยอาลงตีบอตีแบบนี้เป็นเชจ้าดีโมเสยุยนี่เป็นอะไรดีสาวกลิ้วที่มาเวคิดได้ยังน่ากันอยู่ว่าเช่นน่าเสียอาเป็นก็จะตัวอาลงโง่อัฐุเป็นเจสุดเดินสีบาร์เช่จะมาเป็นกินจ้าว่าเช่